အဓိကတော့ဒါဟိုကွန်ပဏီဟော်ရာလေးပါပဲဟုတ်တယ်ဟုတ်တယ်အဲဒီမှာအဲ့လိုအလွဲလေးတွေပေါ့အဲ့လိုတရေချောင်းတွေနဲ့လွဲသွားတာဟုတ်တယ်ရှိပါဘူးဘာရှိပါဘူးစေတင်းကြတော့လေကိုမလိုချင်တော့ဘာ။ဒါရထောက်ပံ့တယ်များလက်ခံနေရကိုလိပ်ပြမတန်းတော့လိပ်ပြမတန်းဘူးဆိုရင်ပြဿနာကြီးနေရလားယ။တကယ်လဲဘယ်မှရှိပဲနဲ့လုံးချန်ဇလန်းတွေခင်းပြီလိုက်လွင့်နေရညီပါရမှာမဟုတ်လို့လေလိုက်တည်ရရလေဟဲ့မကြခင်ပါလေဟာတယ်လေးတော့မှာတော့ရင်ဟဲ့ဒါမင်းရဲ့သမီးလားဟာရယ်ရှင်မလိုက်ရင်လာရီလာရယ်တဲ့တော့ပြကောင်းကြီးတဲ့သမီးမလားโอเคဖြင်းလေးရေးတာပါလေနောက်ဆုံးကလေးအသက်ဆိုဗာမြန်လို့ဟိုကလေးနောက်ဆုံးစကားတစ်ခုမပြောထင်တာကြီးရပါလေကြောက်ကြလေကောင်းပါအဓိကတော့ဒါဟိုကကောမဒီဟော်ရာလေးပါပဲဟုတ်တယ်ဟုတ်တယ်အဲဒီမှာအဲ့လိုအလွဲလေးတွေပေါ့အဲ့လိုတရေချောင်းတွေနဲ့လွဲသွားတာဟုတ်ပါဘူးအမေရှင်းမောင်းရောင်းလာဟုတ်တယ်ရှင်းမောင်းစားကြမလားဘိုးရောင်းနဲ့ကြိုင်တာလေးရှင်းမောင်းတရားတော့ပြည့်တဲ့တိုင်းပဲအဲဒီကားလေးကဒါပြင်ဦးလင်မှာခြေကားလေးပေါ့နော်အဲ့မှာဆိုရင်ဒါမလန်တို့ဆိုဆိုရေးသူအဲ့ဒီတရေဆင်းနေမှာအကျိုးနေတယ်ဟုတ်တယ်အဲ့လိုဆွဲရတယ်ပေါ့နော်တော်တော်လေးလေးပြင်းမှန်းတော့ဟုတ်တယ်အဲအဲအဲ့လိုလေးပေါ့ဒီကားလေးမှာချူးလေးကလည်းဗရန်ကလာအဲ့လိုရောက်မှာဒီတဲ့သိချင်းအဲ့လိုလေးပေါ့ပေါ့သူကတစ်ချိန်လုံးလိုက်တွေလွှင့်ပြီးတော့အဲ့ဆယ်လီဖြစ်ချင်တယ်ဆယ်လီဆယ်လီရောက်အများကတော့ညီကိုလေးကတကယ်တွေ့တိုင်းအများကဒီတိုင်းပေါ့လေခွင်နေကြတာပါပဲကျွန်တော်တို့ရအညီကိုအရင်နေရုံဖြစ်နေကြတာဆိုတော့ပြောင်းလျောက်အဲမဆုံရင်လည်းအိမ်မှာချိန်ပြီးဆုံရတဲ့လူတွေအဲအများအောင်ဆုံနေတာချိန်လုံးဟိုပြောစရာတွေပဲပြောနေကြတဲ့လူတွေဆိုတော့တိတ်ပြီးတော့ဟိုလုံးနဲ့ပတ်သက်လို့ပင်မန်းတယ်လို့မထင်ရအောင်ပဲပေါ့ပါလေဒါရမယ်လို့ပဲပေါ့ပါလေပဲဆိုကြအဲဟုတ်ပါတယ်အပြင်ကြီးဆိုရင်ဒါရင်းချင်းစကားကြီးမှာကျွန်တော်တို့ဟုတ်ကဲ့ဆုံကြမှာအဲဒါအကုန်လုံးဒါကျွန်တော်တို့ဒီမှာစီနီယာကြီးတွေအများကြီးပါပါလေအကုန်လုံးဒါဝမ်းဝမ်းပြီးတော့ဒါလက်တွဲပြီးဟောပြရမှာပေါ့ဒါကျွန်တော်တို့သူမစ်ကြိုင်နေပွဲဆိုလဲဒါကျွန်တော်တို့ဒီမိသားစုအားပေးကြတာအားပေးပါတယ်ဟိုတဲဆိုငိုးနေအဲဒါဒီတဲဆိုရင်ငိုးနေတာဒီအာသူအဲ့လိုမျိုးသူတို့မျောနေတာလို့ဖြစ်မလာတဲ့အတွက်ငိုကြပါတော့တော်တဲ့ကလေးတွေအကုန်လုံးဒါသူတို့အဲ့လိုမျိုးဒီနားရဲ့ level ကခုမှရှိနေသေးတယ်ကျွန်တော်အကုန်လုံးရဲ့ဆန္ဒပဲဖြစ်နေတယ်ဒီကျွန်တော်လေးအတူတူပဲလေးကိုနိုင်ငံကကိုနိုင်ငံကိုဆောင်ဆောင်တဲ့အာကလေးတယောက်ဆိုတော့ဟောကိုညီဆုံးချင်ရစေချင်တယ်အခုလေသူဆုံရမယ်ဆိုတော့မင်းသားစီပါလားကြာတို့ဒီညာလုံးလေးတို့တခါတခါသုံးခါဆိုရင်သိတော့ပဲရုပ်ရှင်တရုပ်ဆောင်မှာတော့ပြင် tele vlog ပဲရှိရုပ်ရှင်တရုပ်ဆောင်တယောက်ဖြစ်ဖို့ကတော့မတကယ်တော့လက်ကူရဲ့အရာတော့မဟုတ်ဘူးဒါပေမဲ့အမအငယ်စရာတော့မရှိပါဘူးဥက္ကဋ္ဌလည်းအစ်တတော်ကဒီလိုပဲဥက္ကဋ္ဌရဲ့စီနီယာအကိုတွေအမတွေကတွဲပြီးတော့တင်ခဲ့တာခေါ်ခဲ့ရမယ်သူတို့လည်းဒီလိုပဲ plan တွေ junior ဖြစ်လာမှာမှန်လို့စီနီယာတွေကဥက္ကဋ္ဌရဲ့ပါဝင်ခြားတော့သူတွေကဒီလိုပဲခေါ်ကြတယ်ဘုံကအဟောင်းနေမှာများဘုံကရင်းမအစ်တတော်အဲဟုတ်ပါတယ်ဒါပေမဲ့ဒီဘက်ကလူငယ်တွေကဒါကျွန်တော်တို့ဆိုင်အများကြီးတာပါတယ်သူအတွေ့အကြုံတွေတေးလန့်နေရောသူတို့ရဲ့ platform တွေများလဲမှာနေရမှာပေါ့ဘောနော်ဒီဒီရုပ်ရှင်ရိုက်မယ်ဆိုလဲသူတက်တိတ်ခက်ခက်ကြေကြေတော့ဖြစ်မယ်တော့မထင်ပါဘူးအဆင်ပြေပါပါဒါကျွန်တော်အကုန်လုံးလည်းဝိုင်းဝန်းပြီးတော့ဒါကြည့်ပေးရမှာအောင်မြင်ပါပါဒီသမီးကပြီးတော့ဘတ်စုံတော်တယ်လေခလေးလေးကအဲ့လိုအသက်ကတာငယ်ပြီမဲ့သူကဟိုဖြစ်တယ်အောင်မြင်ပါပါရုပ်ရှင်ပဲရောက်လိုက်ဟာအားပေးတာဗောငိုတာဗောကိုသမီးရွယ်ဆိုတော့ကိုသမီးလေးပဲလေနာမည်လည်းတသေးဆိုတော့ကိုသမီးလိုပဲဗောချက်ရတာဗောသူစိတ်မကောင်းဖြစ်ကိုယ်တွေလည်းစိတ်မကောင်းဖြစ်ရတယ်ဟာအော်ဗျာဒါလူဝင်မာလာတဲ့မှာပေါ့ကြာနေတဲ့ရုပ်ရှင်စကားကြီးอ่ะဒါနိုင်ငံလုံးမှာအခြေဆိုနေလို့တော့ပါတယ်အပိတ်ချပါအောင်လို့ဟုတ်ထိတ်ပါပါလားof life.